သူတဖြင့် pressure တွေကိုအဓိကထားပြီးတော့ကြိုးစားနှုတ်ဆက်တဲ့စကားကိုပဲပြောကြမှာဖြစ်ပါတယ်။အရှိကအနုပညာဆွမ်းရည်ဖြင့်ရခမိုင်တိုင်းရခိုင်ကုံဆောင်တေးအဖွဲကနေပြီးတော့ရတုထဲမှာညှုံးဆူထားတဲ့ရသတွေကိုမှီအောင်ပြောနိုင်မယ်မထင်သလိုအဘဝဉ္ကြီးချုပ်ပြောကြခဲ့တဲ့အတိတရားပညာများပေါင်းဆက်လို့ကိုယ့်ဘဝကိုမောင်းနေတဲ့အခါမှာလက်ကင်ထားတဲ့အချက်လက်တွေကိုတွင်တွင်ညွှန်ပြပေးသွားတဲ့ကျွန်တော်တို့ရဲ့ရခိုင်ပြည်မိဘတွေကိုဆရာသမားတွေအနေနဲ့ warmly welcome ကျိုးစွန်နှုတ်ခွန်းဆက်ပါကြောင်းပထမနေ့ကျောင်းသားကျောင်းသူများကိုကျွန်တော်ဒီကျောင်းကိုရောက်တာ14ချိန်မြောက်ဖရက်ရှာပွဲနှွဲခဲ့ပြီးပါပြီဒီဒီချိန်နဲ့ပါဆိုပေါ့လေဒါကြောင့်မလို့ကျွန်တော်ဟာတက်တော်ရှိတော့ဖြစ်ပါတယ်ဒါကြောင့်မလို့တော့လကောင်းကျောင်းဦးကြီးနဲ့ဆရာသမားအလုံးကတော့လကောင်းအကူအမတွေရတာလကောင်းမောင်နှုတ်မေတို့ကိုကွန်ပျူတာတက်ကတူစစ်တွေကလိုက်လိုက်လေလေနင်းနင်းထွေထွေကျူတူပါကြောင်းဥစွာပြောကြားလိုပါလေယခုနှစ်မှာဆရတ်အောင်တနည်းပြင်အဘဒအောင်ရမှတ်360ဝန်းကျင်လောက်မှာဖြတ်ပြီးတော့ခေါ်လိုက်တဲ့အတွက်ကြောင့်ចောင်းသားចောင်းသူတွေရဲ့အနေနဲ့ကျွန်တော်တို့ចောင်းကိုဝင်ရောက်လာတာပထမနေ့ចောင်းသားဝင်ရောက်လာတဲ့အကြီးအတွက်ဟာအခုလက်ရှိ80နဲ့ရှစ်ဦးဖြစ်ခဲ့ပြီးတော့ကျောင်းရဲ့ဥယျာဉ်ရဲ့ထက်ဝက်ရှိပါတယ်။ဒါကြောင့်မလို့ပထမနေ့ကဟာကျွန်တော်တို့ကျောင်းပါတော့ဖြင့်ယခုနှစ်မှာ15နှစ်အတွင်းမှာဒုတိယအကြိမ်မြောက်ပထမနေ့ကျောင်းသားဝင်ရောက်မှုအများဆုံးဖြစ်ပါတယ်။ဒါကြောင့်မလို့ဒီပွဲတွေကိုကျွန်တော်တို့ကျင်းပတဲ့အခါအင်္ဂလိပ်စာဌာနယူပတင်ချာ application hardware software is လို့ခေါ်တဲ့ information site ရဲ့ဌာနတွေရှိပါတယ်ဒီဌာနမှာရှိတဲ့ဆရာသမားတွေနဲ့အလုံးကလည်းပဲမောင်နှုတ်မေတို့ကိုဝမ်းမြောက်ဝမ်းသာနဲ့ကျူဆိုပါတယ်လို့ပြောကြလို့ပါတယ်ကျွန်တော်တို့ကကျွန်တော်တို့ရဲ့ pressure လေးတွေမောင်နှုတ်မေတို့ဟာဘာနဲ့သွားတူလဲဆိုရင် client လုံးနေနဲ့တူတယ်လို့တင်စားပြောချင်ပါတယ်ဘာကြောင့်လဲဆိုတော့ချောင်းလေးမြစ်တီကနေပြီးတော့တဖြည်းဖြည်းနဲ့အချိန်လေးရလို့ရွေးရှားပြီးဝင်ရောက်လာတဲ့တိုင်လုံးလေးတွေဟာမြစ်ကအဝပင်လယ်ဆက်ရောက်တဲ့အခါမှာတော့ဘာလုပ်ကြလဲဆိုတော့ခွန်အားလေးတွေအတန်အသင့်ရှိနေကြပါပြီဒီလိုအတန်အသင့်ရှိတဲ့အချိန်မှာလှိုင်းဝလှိုင်းအားခွန်အားလေးတွေပူပြီးပြည့်မီဖို့အတွက်ဘဝပင်လယ်ကိုဖျက်ချော်ဖို့အတွက်သူကြိုးစားတဲ့အခါမှာဘယ်သူနဲ့သွားတွေ့မလဲဆိုရင်ပင်လယ်ဝမှာရက်တည်နေတဲ့ကြောက်ဆောင်တဲ့အလားတန်တူတဲ့တက္ကသူကနီးပြီးလမ်းပြလုပ်နေတဲ့ဆရာဆရာမတွေနဲ့တွေ့ဆုံရပါမယ်။လှိုင်းနဲ့ကြောက်ဆောင်ပင်လယ်ဝဘဝပင်လယ်ကိုဖျက်ဆီးဖို့အတွက်တွေ့ဆုံတဲ့အချိန်လေးမှာသူတို့တွေဟာဒီဆရာဆရာမတွေနဲ့ထိတွေ့ရပါမယ်၊ပွေဖက်ရပါမယ်၊လေ့ကျင့်ရပါမယ်။ဒီလိုလေ့ကျင့်ရင်းနဲ့တစ်ချိန်မကပြန်လျှော့ကြနှစ်ချိန်ခွန်အားနဲ့ထားပြီးတော့ပြန်ပြီးတော့ဒီလိုင်းလုံးလေးတွေဟာကြောက်ဆောင်နေတဲ့ဖွေဖက်ရင်းနှီးလိုင်းတကလိုင်းတို့ရဲ့အထက်မရောက်ရင်တော့မှအောက်မကျဘဲနဲ့တင့်တယ်စွာနဲ့ဘဝပင်လယ်မှာလိုင်းလုံးလေးတွေဟာခွန်အားကောင်းတဲ့လိုင်းတွေအဖြစ်ရပ်တည်နိုင်တော့မှဖြစ်ပါတယ်။ဒါပေမဲ့လို့ပင်လယ်ဝမှာကြံခဲ့တဲ့ကြောက်ဆောင်တဲ့အလားတန်တူတဲ့ဆရာသမားတွေကတော့အချိန်နဲ့တော့လကောင်းပညာနဲ့တော့လကောင်းကျွန်တော်တို့ရဲ့ကွန်ပျူတာတက်ကတူလို့ခေါ်တဲ့ကြောက်ဆောင်နေတဲ့ထူထူလေးကောင်ပါပဲအချိန်နဲ့တော့လကောင်ရင့်ကျက်လာခြင်းတည်ငြိမ်လာခြင်းနဲ့တူအရရဲ့အနေအားအနှံ့နေမှာကျင်လည်နေပြီဖြစ်တဲ့ထိုးကြုံထက်မြက်နေပြီဖြစ်တဲ့တပယ်ဟောင်းလှိုင်းလုံးကြီးတွေအထုတ်ထိတ်မှာအောင်မြင်နေပြီဖြစ်တဲ့အမြင်ဆုံးကိုစွမ်းအားတွေရောက်နေပြီဖြစ်တဲ့လှိုင်းလုံးတွေကိုကြည်ရင်းနဲ့ဂုံယူဝင်ကြွားနေကြရပါတယ်ဒီလိုပါပဲဒီနေ့အချိန်မှလည်းကျွန်တော်တို့15နှစ်အတွင်းမှာမွေးထုတ်ပြီးလိုက်တဲ့ကျွန်တော်တို့ကွန်ပျူတာတက်ကတူကဘွေးရမောင်နှုတ်မေတို့ဟာဒေတာအတွင်းမှာဆိုတော့ကောင်းမိမိရဲ့ဘဝမိသားစုလုပ်ငန်းတွေမှာဆိုတော့ကောင်းဒီထက်မြင့်လို့နိုင်ငံရဲ့အဖွဲ့အစည်းလုပ်ငန်းအသီးသီးမှာဆိုတော့ကောင်းနိုင်ငံရဲ့ခြားဒီမှာဆိုတော့ကောင်းရောက်ရှိပြီးတော့သူတို့တက်ကြွထားတဲ့ ID ပညာကိုအခြေပြုပြီးတော့နေပေအသီးသီးမှာသူတို့ရဲ့တက်ကြွတဲ့ပညာကနေရရှိတဲ့ထုတ်ကုန်တွေ product တွေကိုထုတ်လုပ်နေပါပြီ။သူတို့ရဲ့အစွမ်းအစကိုပြနေကြပါပြီ
ီနေရာမှာအဲ့ဒါလိုအဆန်းစပြဖို့သူတို့အရှင်ယူခဲ့တဲ့ပင်လယ်ဝအခြေအနေလေးတခုကိုကျွန်တော်ပြန်ပြီးတော့ကောက်ချက်ချလို့ဂုဏ်ပြုပြောပြခြင်းပါတယ်။လှိုင်းလုံးနဲ့ကြောက်ဆောင်မပြီးသေးပါ။လေလေးရလည်းတွန်အားပေးရပါသေးတယ်။လေနဲ့တူတဲ့မိဘနဲ့တူပါတော့ရခိုင်ပြည်နယ်မှာတက်ဆိုင်ရအကြီးကဲတို့ရဲ့ပံ့ပိုးကူညီမှုတွေဥမာကျွန်တော်ဖော်ပြပါတော့မနေ့ကကျွန်တော်တို့ကွန်ပျူတာတက်ကတို့ရဲ့အရှိကလမ်းအဆင့်မြင့်ပြီးတော့ကြက်ကြန်းနန်းနဲ့ကျွန်တော်တို့ဖွဖွေးရရာကျောင်းတွင်းမှာရှိတဲ့ကျွန်တော်တို့ရဲ့အင်တာနက်အသုံးပြုဖို့ Wi-Fi ကျွန်တော်တို့ကျောင်းသားကျောင်းသူတွေခဏလေးအချိန်မှာကျောင်းကိုအလွန်ပျော်ကြတာပါပဲ။ဘာကြောင့်လဲဆိုတော့ဖုန်းလေးတစ်လုံးနဲ့အင်တာနက်Wi-Fi လေးနဲ့ဆိုရင်သူတို့ကောင်းမဖော်နိုင်ပါဘူး။ဒါကြောင့်မလို့မြောင်းပေါ်ကနေအောက်ကျမှာတော့ကျွန်တော်တို့ရင်တပတ်မှနဲ့အမြဲတမ်းစောင့်ကြည့်နေရတဲ့အခြေအနေအထိသူတို့တွေပျော်နေကြပါတယ်။ထို့နည်းလည်းကောင်းပါပဲ။ကျွန်တော်တို့ကျောင်းမှာကျောင်းရဲ့အစီအစဉ်နဲ့လူကြီးမင်းတွေကဆောင်ရွက်ပေးတဲ့အဆောက်အုံကောင်းနေပြီ။ရှိလာသလိုရှိနေအောင်ကြိုးစားနေပြီဖြစ်သလိုသူတို့ရန်နာဖို့အတွက်အတွင်းမှာလမ်းနေအနားယူတဲ့အခါမှာအာစီမာသုံးဖို့အတွက် TV sound box တွေရခိုင်ပြည်နယ်အစိုးရအဖွဲ့ကနေပြီးတော့ယမန်နှစ်ကနေပြီးတော့ပံ့ပိုးကူညီခဲ့တာအားလုံးကျွန်တော်တို့ဆရာဆရာမတွေနဲ့အတူကျောင်းသားကျောင်းသူတချို့သိပါမယ် pressure ကလေးတွေကတော့မသိပါဒါဟာလေလေနဲ့တူတဲ့မိဘနဲ့တူတဲ့ပံ့ပိုးကူညီမှုဒါမရှိခဲ့ရင်ဒီလိုအောင်မြင်မှုဆိုတာဒီလိုပံ့ပိုးမှုတွေဒါမရှိရင်ထူးချွန်မှုဆိုတာဖြစ်မလာနိုင်ဘူးဆိုတာကိုရွေးကောက်လို့ကျွန်တော်ကပြောပြရခြင်းသာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့ fresh air ပွဲမှာမောင်မယ်လေးတွေတချင်အနာခက်အတွက်လှိုင်းလုံးကောင်းတွေဖြစ်လာမယ်။ရခိုင်ပြည်နယ်ရဲ့သားပြူသမီးပြူလေးတွေပြုစုပြူထောင်ပြီးတဲ့ကွန်ပျူတာတက်ကတူမှာပညာသင်ကြားမဲ့မောင်တို့မယ်တို့ကိုသူတို့ရဲ့ဝန်ကြီးချုပ်ခြင်းနဲ့တကွာဝင်ကြီးများအားလုံးကိုမိမိတာသမီများအဖွဲ့ကျွန်တော်တို့ဆရာဆရာများကအနံ့ပါတယ်ခင်ဗျာဒါကြောင့်မလို့ခလီများကိုလိုအပ်သောတင့်တင့်လျောက်ပတ်တဲ့စုဆုံးမှုတွေပေးခဲ့တယ်လို့တင့်တင့်လျောက်ပတ်တဲ့ထောက်ပံ့မှုတွေပေးခဲ့တယ်လို့စောင့်ရှောက်ပေးနိုင်မှုအတွက်လည်းကျွန်တော်တို့ကနေပြီးတော့ခလီတွေရဲ့ကိုစားမြေတားရက်ခံလုပ်ပါတယ်ခင်ဗျာဒါကြောင့်မလို့ယနေ့မှာကျင်းပပြုလုပ်တဲ့မောင်မယ်တစ်လင်ကျူစုပွဲနဲ့ဖန်ဖယားခန္ဓာမှာခလီတွေရဲ့ဆောင်ရွက်သားမဲ့အစီအစဉ်လေးတွေရဲ့အားနဲ့ချက်ကလေးတွေလွဲချော်မှုလေးတွေရှိလို့ရှိရင်လေကိုယ့်အိမ်မှာရှိတဲ့အထွေးဆုံးသားသမီးလေးတွေရဲ့ချုံမမိုင်အကာလေးတွေဖြစ်ပဲနားလည်ပြီးတော့ပျော်ရွှင်စွာနဲ့ခံစားရင်းနဲ့ဆက်လက်ပြီးတော့ကျွန်တော်တို့စောင့်ကြည့်အပ်ပြီးကြပါလို့ညီကုန်းချွတ်ပါတယ်ခင်ဗျာပါစကားပရိုဂရမ်ပေးပါတော့ဆရာဦးတော်မီထွန်းအထူးပေါ်ကျေးဇူးတော်ရှိပါတယ်သလာပြီးစီစဉ်ငါရကွန်ပျူတာတက္ကသိုလ်ကျောင်းသားဟောင်းတို့မှကရိုဆိုနှုတ်ဆက်စကားပရိုဂရမ်ဖို့စီစဉ်ဖိုက်ပါကရိုဆိုနှုတ်ဆက်စကားပရိုဂရမ်ပေးနိုင်ပါတယ်ဒေါက်တာ၌ကျောင်းသားမောင်အောင်နိုင်ထေဟာဒေးစားစွာဖိတ်မဲ့တကပြုရပါတယ်ဟယ်လိုပါလုံးမင်္ဂလာပါဒီနေ့ကွန်ပျူတာတက္ကသိုလ်ရဲ့စင်္ဂါဂရီမှာမောင်မေသိမ့်လွန်ကရိုဆိုဝဲခန်းတော်နဲ့ပြောဝေးရှံဝဲခန္ဓာကိုတရောက်ရှိမရင်လာခဲ့တယ်ရခိုင်ပြည်နယ်အစိုးရအဖွဲ့နဲ့တကွာကျွန်တော်တို့ကွန်ပျူတာတက်ကတော်ရဲ့ဆာဆာမတီအားလုံးဖိုက်ကရထရဲဧည့်သည်များကွန်ပျူတာတက်ကတော်မှကျောင်းသားကျောင်းသူညီရှင်ရှင်မရှိတဲ့အားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ရင်းနဲ့ကာရပူလိုက်ပါတယ်အခုပိုင်းဒီနေ့မှာစတုထာနိုင်ကျောင်းသူကျောင်းသားများကိုစားဧည့်သည်တို့များနဲ့ညီရှင်ရှင်မရှိတိကိုနှုတ်ဆက်ခွန်ရရတွင်လည်းအလွန်တရာမဝန်တာကွန်ယူမိပါတယ်ကျွန်တော်တို့ဒေပွဲစာကွန်ပျူတာတက်ကတော့မိသားစုကပထမနိုင်ညီရှင်ရှင်မရှိတိကိုလိုက်လိုက်လဲလဲဝမ်ပန်းတတနဲ့ grocery ပွဲဖိုက်ပါတယ်ပြိသကေကျွန်တော်တို့ကွန်ပျူတာတက်ကတော်မိသားစုရဲ့စေလုံးမအာလောက်ဆောင်လာမှုစွမ်းရည်တိကိုလေထောက်ဖို့ပြသပြီးပွဲဖိုက်ပါတယ်
General Kumia Dagoda, the Kratago Yasagi, Jangan Nevari, Yagleto General Diza, Sara Utam Retro American Bureau, Sakarum Janoma, General Wickandu, General Local Long Nevari, General Annegale, General Cruzamo and Swansamo and Adina, Sasamari Jangadi Pupamana, Luxong, Halo, a goodbye single in Madama, Rakawa, Celebrigale, General Debai, Cruzamana, Luxong, Kumia Dagoda, Kongo, Rentanago, Luxong, Lagabo. Denning our John to John, you see much in LA, you see much the Ale, General Tina Pupamana, looks on like about me. Now, so near you see much the John to John Ladigale, General Puego, Brianti, named Busy Shamare, Sasa Madigole, Alo His Shamare, Dalaros, General Sasa Madiza, John. ไผกะระเอเตรมะญิชิญญะมะชิติอาลุงกุมินาตะกะโตยะมองเมไต่หลวนครุสุเวนะเปียวเวชันเวสอเยตันอาลุงเปียวชันနိုင်ငံပါစီလို့စုမောင်းတောင်းရင်ညွှန်ပြောလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဒုတိယရှိပါတယ်စီစဉ်ခါရာ ကွန်ပျူတာတက်ကတော်ဤပထမနိုင်ကျောင်းသားများကိုသာတောင်းတတဦးမှာကျေးဇူးတော်စကားပြောကားလာဖို့ဖြစ်ပါတယ်ပထမနိုင်ကျောင်းသားများကိုစားပထမနိုင်မှာမောင်ဖြိုးဟင်းထွန်းကိုတောင်းတော်ဖို့တို့ဖိတ်ခေါ်ရပါတယ်အားလုံးမင်္ဂလာပါကျောင်းလာကားပါတော့ပရီနီယယ်ဆိုတော့ဖွင့်ပါလူကြီးမောင်များကျောင်းကိနော်တကောဆရာဆရာမောင်များအကူကြီးမကြီးအားလုံးမင်္ဂလာပါလို့ဦးစောပထမနှုတ်ခွန်းဆက်သားရပါတယ် ကျွန်တော်ကတော့ပထမနိုင်ចောင်းသားចောင်းသူများအားလုံးကိုစားကျွန်တော်မောင်ဖြိုးရင်တည်းမှာကျေးဇူးတော်စကားပြောကားပြချင်ပါတယ်ဒီပိုင်းကျွန်တော်တို့ပထမနိုင်ចောင်းသားចောင်းသူဒီကိုကိုစုပြည့်ရဲ့အနေနဲ့အတိုင်းမသိကိုယူဝင်းသာမိပါတယ်ကျေးဇူးလေးအထူးတော်ရှိပါတယ်ဒီပြိုင်မောင်အဖပါကကိုကြီးဆောင်တော်ပြခဲ့တဲ့ဆရာဆရာမများအကူကြီးအမကြီးအားလုံးကိုလည်းအထူးမှကျေးဇူးတော်ရှိပါတယ်ကျွန်တော်တို့ចောင်းသားဒီအနေန
ကျွန်တော်တို့အနေနဲ့ကွန်ပျူတာတက္ကသိုလ်ကွန်ပျူတာတက္ကသိုလ်မှာကောင်းစွာထူးချွေကြောင်းသားကျောင်းသားပြောင်းကိုစားလာဖို့လို့ကျွန်တော်ပထမနိုင်ကျောင်းသူကျောင်းသားများအားလုံးကိုစားဘောကရောနေကိုရှောရပါတယ်။ ဆလာဘီအစီအစဉ်ခဏရာရာကျွဲညညိုတာကတူတဆောင်ဖောင်းအောင်ကျောင်းသူကျောင်းသားများမှဒီဆိုဖြောပြလာမှုအစီအစဉ်ဖိုက်ပါရင်
salabi, sizina, rakhain pili, sura pima, kumpiuda nakato, tanda tanda nado, kumpru shino pili, sumwe je, ngadengu, pia shino labu sizina, bye bye. Yes, you know, pretty way. Devadatta, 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 Devadatta,